အားလုံးပဲမင်္ဂလာပါပုံမြင်မှာ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်စပင်းရှီရီနဲ့ရိမ့်ရွယ်ကစားတက်တဲ့ဘောလုံးမော်ဆီယာတူးလို့ပြောလိုက်တာနဲ့ဘရာဇီးကနဝင်ကစားသမားကြီးရိုနန်ဒီဟိုကိုဘောလုံးပရိသတ်တို့အားလုံးပြင်းပြင်းမိကြလိမ့်မယ်လို့ယုံကြည်ပါတယ်အမြဲတမ်းလိုလိုပြုံးရွှင်နေတဲ့မျက်နှာထားနဲ့ဘောလုံးကိုအမှုပညာမြောက်စွာဆော့ကစားတက်တဲ့ရိုနန်ဒီဟိုဟာကလပ်အသင်းနဲ့တင်တာမကဘဲနိုင်ငံအသင်းနဲ့လည်းစူပလာအောင်မြင်မှုတွေရရှိခဲ့သူဖြစ်ပါတယ်ရိုနန်ဒီဟိုဟာနောက်ပိုင်းနေမှာချန့်ခိုင်မှုပြဿနာတွေကြောင့်ရုန်းကန်လာခဲ့ရပေမဲ့လည်းသူ့ရဲ့အကောင်းဆုံးအချိန်ဒီမှာဆိုရင်တော့ဘောလုံးကဘာတစ်ခုလုံးကိုရင်သက်ရှုမောစရာခြေစွမ်းမျိုးတွေနဲ့ဖြောပြေးပေးခဲ့သူပဲဖြစ်ပါတယ်။ရိုနယ်ဒီန်ဟိုရဲ့ဘောလုံးကစားဟန်နဲ့ပင်ဂိုစကေးရီဟာဒီဘက်ကဘောလုံးသမားတွေလိုက်လံတူပါဖို့ခက်ခဲတဲ့အရာတွေပဲဖြစ်ပါတယ်။ဒီဗီဒီယိုလေးမှာတော့ဘောလုံးလောကမှာရိုနယ်ဒီန်ဟိုတူးတွေကသာအကောင်းဆုံးလုံးပြနိုင်တဲ့ဘောလုံးစကေးရီကိုတင်ဆက်ပေးမှာဖြစ်ပါတယ်။မျက်လုံးအဝတ်စီးပြီးဘောလုံးကစားခြင်းအမြင်အာယုံဟာဘောလုံးကစားဖို့အတွက်မရှိမဖြစ်လိုအပ်ချက်တစ်ခုပဲဖြစ်ပါတယ်။အမြင်အာယုံဆူးရှားထက်မြက်တဲ့ဘောလုံးသမားတွေဟာနေရာလွတ်တွေကိုပုံမရှာဖွေနိုင်ကြပြီးတော့ဂိုးဖန်တီးနိုင်စွမ်းနဲ့ပုံမမြင်မားလေးရှိကြပါတယ်။ဒီလိုမျိုးအရေးပါအရာရောက်တဲ့အမြင်အာယုံသာမရှိဘူးဆိုရင်ဘောလုံးသမားတယောက်ဟာဘယ်လောက်ထိလုံပြနိုင်မယ်လို့ထင်လဲဗျ။ဒီမိကုံးအတွက်ထိတ်တန်းကစားသမားတွေညလုံးဝစ်စီပြီးဘောလုံးကစားတဲ့ challenge တစ်ခုကိုတင်ဆက်ပေးခြင်းပါတယ်။ဒီ challenge မှာဆိုရင်ဘန်စီမာ၊ဇာဗီနဲ့လီဝင်ဒေါစကီတို့လိုထိတ်တန်းဘောလုံးသမားတွေဒါမှဘောလုံးကိုဆယ်ကျင်ပြည့်အောင်မတော်ပြနိုင်ခဲ့ပါဘူး။ဒါပေမဲ့ဘောလုံးမော်ဆီယာကြီးရိုနယ်ဒီဟိုကတော့မျက်လုံးဝစ်စီးပြီးဘောလုံးကို44ချက်တိတိတော်ပြနိုင်ခဲ့တာဖြစ်ပါတယ်။ဒါကြောင့်မို့လို့ရိုနယ်ဒီဟိုရဲ့နိုလူပတ်စ်တွေကိုဘယ်ကစားသမားကမှမတူပနိုင်တာဟာထူးဆန်းတဲ့ကိစ္စမျိုးတော့မဟုတ်ပါဘူး။နောက်ကျောဖြင့်ဂိုးဖန်တီးခြင်းဘောလုံးလောကမှာနောက်ကျောကိုအသုံးပြုပြီးဘောလုံးထိမ့်သိမ်းတာလူပေးတာတို့ဟာမြင်တွေ့ရခဲ့တဲ့အရာမျိုးတွေပဲဖြစ်ပါတယ်။ဒီထက်ပိုပြီးနောက်ကျောနဲ့ပဲဂိုးဖန်တီးပေးတဲ့ဆိုတာကတော့အင်မတန်ရှားပါလောတဲ့အရာတစ်ခုပဲဖြစ်ပါတယ်။ရိုနယ်ဒီဟိုဟာဘာစီလိုနာအသင်းမှာကစားခဲ့ခြင်းကတော်မန်ကနေဖြတ်တင်ပေးလိုက်တဲ့ဘောလုံးကိုနောက်ကျောနဲ့လမ်းကြောင်းပြောင်းပေးပြီးတော့ဂိုးဖန်တီးပေးခဲ့တာဖြစ်ပါတယ်။ဂိုးမသွင်းမီကခြင်းဒီစကေးကိုတော့ချက်စီအသင်းနဲ့ရှင်ပြိုင်ကစားခဲ့ကြတဲ့ချန်ပီယံလိပွဲစဉ်တစ်ခုမှပြသခဲ့တာဖြစ်ပါတယ်။ Go area ရှိမှလက်ရှိရရှိနေတဲ့ဘောလုံးကိုချက်ချင်းမကန်သွင်းသေးဘဲနဲ့ချက်စီနောက်ခံလူတွေအာယုံထွေပြားစေဖို့အတွက်ဘောလုံးနဲ့အတူကားကွက်ဆန်းဆန်းရိမ့်နှွဲပြီးမှသွင်းယူပြခဲ့တာဖြစ်ပါတယ်။ဒီ Go ဟာချန်ပီယံလိရဲ့အကောင်းဆုံးသွင်းကိုတကူအဖြစ်သတ်မှတ်ခံခဲ့ရတာလည်းဖြစ်ပါတယ်။ပြိုင်ဘက်ကစားသမားတွေရဲ့ချစ်ခင်လေးစားမှုဒီတစ်ခုကတော့ဘောလုံးစကေးတမျိုးမဟုတ်ပင်မဲ့လည်းမဖြစ်မနေထက်သွင်းသင့်တဲ့အကြောင်းအရာလေးတစ်ခုပဲဖြစ်ပါတယ်။ဘောလုံးသမိုင်းတစ်လျှောက်မှာပြန်ဘက်အသင်းသားတွေရဲ့ချစ်ခင်လေးစားမှုကိုရရှိခဲ့တဲ့ဘောလုံးကနဝင်တွေလည်းညားစွာရှိခဲ့ပါတယ်။ဒါပေမဲ့လည်းဘောလုံးမော်ဆီယာကြီးရိုနယ်ဒီဟိုနဲ့တော့နှိုင်းရှင်လို့မရပါဘူး။ဘောလုံးပညာမှာတပတ်ကန်းခတ်ထူးချွန်ပြီးတော့အမြဲတမ်းပြုံးရွှင်နေတတ်တဲ့ရိုနယ်ဒီဟိုကိုပြန်ဘက်ကစားသမားတိုင်းကလေးစားကြပါတယ်။ပွဲပြီးမှပြန်ဘက်အသင်းသားတွေအားလုံးနှီးပါလောက်ဟာရိုနယ်ဒီဟိုစီလာရောက်ပြီးတော့ပွဲဖက်နှုတ်ဆက်တာတွေအမတ်တရပျက်စီးအဖြစ်အင်ဂျင်နဲ့ခေါင်းစီးခွင်းတွေကိုတောင်းယူခဲ့ကြတာမျိုးတွေလည်းရှိပါတယ်။ယူစီယာပျက်စီးမရှိတော့တဲ့နောက်ဆုံးမှာတော့မော်ဆီယာကြီးရဲ့ဖနက်ကိုပါယူဆောင်သွားခဲ့ကြပူပါတယ်။ဂိုးဘာဒန်နဲ့ဘောလုံးကစားခြင်းဘောလုံးချစ်ပရိသတ်တွေထဲမှာဆွဆွဲမြဲမြဲဘောလုံးကစားတတ်ကြတဲ့သူတွေရှိလားဗျ။ဒါဆိုရင်တော့ဂိုးဘာဒန်ကိုဘောလုံးနဲ့ထိအောင်ကန်ဖို့အတွက်ဘလောက်တောင်ခက်ခဲသလဲဆိုတာကိုနားလည်ကြလိမ့်မယ်ထင်ပါတယ်။ဟုတ်ပါတယ်။ဂိုးဘာဒန်ကိုထိအောင်ကန်ဖို့အတွက်ခက်ခဲလွန်းလာကြအောင်အချိန်ရည်နည်းနည်းလေးထိအောင်ကန်နိုင်မှုဆိုရင်ကမ္ဘာအဆင့်တိကျမှုမျိုးရှိဖို့လိုအပ်ပါတယ်။မက်ဆီနဲ့နေမာတို့လိုကမ္ဘာအဆင့်ကစားသမားတွေဟာလည်းလက်ကျင်ရင်ကွင်းမှာဂိုးဘာဒန်ကိုထိမှန်အောင်ကန်ပြခဲ့ကြပူပါတယ်။ဒါပေမဲ့ရိုနယ်ဒီဟိုကတော့တဆင့်မြင့်တဲ့ level မှာရှိနေခဲ့ပြီးဂိုးဘာဒန်ကိုထိမှန်အောင်ကံပြခဲ့တာမျိုးမဟုတ်ပဲဂိုးဘာဒန်နဲ့ဘောလုံးကစားပြခဲ့တာပဲဖြစ်ပါတယ်ဟုတ်ကဲ့ပါအခုတင်ဆက်ပေးခဲ့တာတွေကတော့ဘောလုံးလောကမှာရိုနယ်ဒီဟိုတဦးရဲသာလုံပြနိုင်တဲ့အရာတွေပဲဖြစ်ပါတယ်။ဘရာဇီးကနဝင်ဘောလုံးမော်ဆီယာကြီးရိုနယ်ဒီဟိုရဲ့ဘယ်စကေးကအလန်းဆုံးလဲဆိုတာကိုလည်းကွန်မန့်လေးထဲမှာမှတ်ချက်ရေးပေးခဲ့ကြပါအောင်ဗျ။အခုလိုမျိုးစိတ်ဝင်စားစရာအားကစားဗီဒီယိုတွေကိုကြည့်ရှုခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ရဲ့ဗိုလ်မြမ Facebook Page နဲ့ YouTube Channel လေးကိုလည်း Like and Subscribe ပြုလုပ်ပေးဖို့တောင်းဆိုခြင်းပါတယ်ခင်ဗျာ။ကျေးဇူးတင်ပါတယ်ဗျ။